တမင်ကောင်ကိုရေထဲထိလိုက်ဖမ်းပြီး ကမ်းပေါ်ကိုဆွဲတင်စားတော့လိုက်တဲ့ပိုလာဝတ်ဝင်ကောင်ရဲ့ထူးထူးခြားခြားမြင်ကွင်းတစ်ခုကိုပထမဆုံးအကြိမ်အဖြစ်ရုပ်ရှင်ရိုက်ယူနိုင်ခဲ့ပါတယ်။ရေကဲပင်လယ်တွင်ရေပျော်လာခြင်းနဲ့အတူအာတိတ်ဒေတာဘရင်ရဲ့အစားအသောက်ပုံစံတွေပြောင်းလဲသွားစေခဲ့ပါတယ်။နှွေရီရေကဲပင်လယ်တွင်ဆုတ်ခွာသွားခြင်းနဲ့အတူပိုလာဝတ်ဝင်တွေရဲ့အဒီကအစားအစာဖြစ်တဲ့ဖြန်တွေပါလိုက်ပါသွားခဲ့တဲ့နော်ဝေးနိုင်ငံ Spellbed Jonsu မှာ2020ခုနှစ်ဩဂုတ်လ27ရက်နေ့ကအဆိုပါအံ့အားသင့်ဖွယ်ရာမြင်ကွင်းကိုမြင်တွေ့ခဲ့ရတာပါ ပါလေအနေနာမှာရှိတဲ့ပိုလန်တိတ်မှန်စကန်တစ်ခုမှာရှိတဲ့သူတည်သနာအဖွဲတစ်ဖွဲက၎င်းဖြစ်ရဲကိုစောင့်ကြည့်ခဲ့ပြီးရေခဲတမင်တကောင်ကိုအမဲလိုက်စားတောင်းနေတဲ့ပိုလာဝတ်ဝံတကောင်ကိုကင်မရာနဲ့ပထမဆုံးချိန်ဖြင့်မှတ်တမ်းတင်နိုင်ခဲ့ပါတယ်။အဆိုပါဗီဒီယိုမှာငွေရွယ်တဲ့ပိုလာဝတ်ဝံမားတကောင်ဟာရေခဲတမင်တကောင်ကိုအေးခဲတဲ့ရေပြင်တွေအထိလိုက်ဖမ်းပြီးကမ်းဘော်ကိုဆွဲတင်ကာစားတောင်းနေတာကိုတွေ့မြင်ကြရပါတယ်။ Guide Stack တို့မှာဇီဝဗေဒပညာရှင် Isabella Kulatchawe က အခြေအနေတစ်ခုလုံးကမှတ်တမ်းရုပ်ရှင်ကြည့်ရသလိုပဲအယံအော့စရာကောင်းပါတယ်လို့ဆိုပါတယ်ဒီလိုမြင်ကွင်းမျိုးကိုနောက်ထပ်မြင်ရဖို့ဘယ်တော့မှမဖြစ်နိုင်တော့တဲ့အခွံဒီဖြစ်ရပ်ကိုမြင်ပူးတဲ့အကြောင်းနောက်မှစကားပြောနေသူရဲ့အသံကလည်းအဲ့ဒီဗီဒီယိုမှာကြားနိုင်ပါတယ်လို့သူမက AFP ကိုပြောပြပါတယ်ဒီလိုထူးဆန်းတဲ့မြင်ကွင်းနဲ့ပတ်သက်ပြီး Polar Biology စောင့်ပါတခုကိုသူမနဲ့အခြားသုတေသီနှစ်ဦးကပူးတွဲရေးသားခဲ့ပါတယ်ဒီဖြစ်ရပ်က ပင်လယ်ပြင်တွင်ရရှိဖို့အကန့်အသတ်ရှိလာတဲ့ပိုလာဝတ်ဝင်တွေအနေနဲ့အချားကုန်းနေတဲ့တံတားတွေကိုဖမ်းယူစားတောက်ရတဲ့အခြေအနေဖြစ်လာတယ်ဆိုတာကိုပြသနေတယ်လို့ဆိုပါရစေ။ Spabeb ဟာမြောက်ဝင်ရိုးစွန်းကနေကီလိုမီတာ1000ကျော်ပဲွာဝေးပြီးပိုလာဝတ်ဝင်များရဲ့ NA3 base ဆိုင်းဘုတ်တွေရှိတဲ့အဆိုပါနေရာမှာပိုလာဝတ်ဝင်အကောင့်300ခန့်နဲ့ရေခဲတမင်းတွေအကောင့်ရ1000ခန့်အတူနေထိုင်ကျက်စားကြပါတယ်။ဆောင်းပါရေးသားသူစာရေးဆရာတွေရဲ့အဆိုအရ ပိုလာဝက်ဝံတွေဟာမကြသေးတဲ့ဆဲစွန်းနှင်းများအတွင်တမင်တွေကိုမကြခဏအမဲလိုက်စားတောင့်နေတဲ့အရိတ်အံတွေတွေ့ရှိရတယ်လို့ဆိုပါရယ်အစီများပြီးကယ်လိုရီမြင့်မားတဲ့ပဲလေပြံတွေဟာ၎င်းတို့အတွက်အ धिक အစားစာဖြစ်ပေမဲ့ကဘာကြီးပူနွေးလာမှုကြောင့်ဆက်ကျင်းမြောင်းလာတဲ့နှွေရသည့်အတွင်ဝင်ရိုးစုံဝက်ဝံတွေအတွက်ပေါင်150နဲ့200အကြားအလေးချိန်ရှိတဲ့အရွယ်ရောက်ပြီးတမင်တကောင်ဟာလုံးဝကောင်းမွန်တဲ့ဖြည့်ဆွတ်စာတစ်ခုဖြစ်ပါတယ်။ ဒါပေမဲ့ spare band က polar wheel wheel တွေရဲ့အနာကပ်ကတိတ်မကောင်းလှပါဘူးဝင်းရုံးစုံ wheel အကောင်ကြီးကိုထိန်းထားနိုင်ဖို့ရေကဲအလွန်အလောက်မရှိတော့ဘူးဒီပုံစံအတိုင်းဆိုရင် spare band နဲ့ bearing pin လေးမှာရှိတဲ့ polar wheel កောင်ကြီးဟာဒီရာစုအတွင်းမှာပဲပျောက်ကွယ်သွားနိုင်တယ်လို့သုတေသီတွေကဆိုပါတယ်